14ရက်3လ2023ကဲအမတ်တရားမှာအာရီသူတွေပုဂ္ဂိုလ်သတ္တဝါတွေအတ္တဝိညာဉ်လေးပြားတွေအနေနဲ့ဖြစ်တည်နေတာမဟုတ်ပါဘူးပရမတ္ထသစ္စာတရား၄ပါးပဲတကယ်ရှိပါတယ်တနည်းအားဖြင့်ပြောရရင်မဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောနဲ့ဖြစ်ပြီးပြည့်နေတဲ့စိတ်စိတ်တည်းယုံသဘောပဲတကယ်ရှိပါတယ်မဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောနဲ့ဖြစ်ပြီးပြည့်နေတဲ့စိတ်စိတ်တည်းယုံသဘောကနေခြင်းမတူပါဘူးမဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောကအာဘောတွေပေါ်မှာမလူချင်တော့တဲ့ဒီသဘောတွေကိုစွန့်ခွာချင်လာတဲ့ဉာဏ်တွေဖြစ်လာတာနဲ့အမျှမဖြစ်မဖြစ်တဲ့နိဗ္ဗာန်ဘက်ကိုလှည့်တဲ့မညံ့ဘူးဉာဏ်ဖြစ်ဖို့ပို့ပို့ပြီးဥတည်လာမှာပါဒီလိုပရမတ္ထသစ္စာတရား၄ပါးရှုထောင့်ဘက်ကနေကြည့်ပြီးတော့ဖြစ်ဖြစ်ဖြစ်တဲ့စိတ်တစိတ်တည်းယုံနေမဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောအပေါ်မှာဆက်ဆံမှုနားလည်နိုင်မယ်ဆိုရင်အာထုတ်တဲ့ဝိပဿနာဉာဏ်နဲ့ကြောင့်အပေါ်မှာအမြင်တည်ကြပေါ့အရှင်းသွားမှာပါဒီနေရာဖြစ်ပြောရရင်ကြည့်ပြတဲ့စိတ်စိတ်တည်းယုံသဘောရဲ့အမြဲတည်းစင်ရဲတဲ့အဆုမရတဲ့အဖြစ်တွေကိုအမှန်တမ်းအရှိတိုင်းတတိထားပြီးမြင်အောင်ကြည့်ရတာသိအောင်လုပ်ရတာတရားအထုတ်တာပါပဲ။ဘာအတွက်ကြောင့်လဲဆိုရင်
di tuori. ไม่ใช่ว่าอะกูโดนมาไม่ตีวะนะส่วนตีนี่ว่าเลยไหมบ่าวตีได้ตีเหนียวตีได้ตีสูบีไซบุตรีไล่มาจ้าแต่ลูกตีนี่อะไรอายุถึงเอาเลยไล่มาตัวอายาบ่าวที่แกพี่พี่เจนี่เลยตัวแค่นั้นสกุลจุ้ยบุตรตีนี่อะไรอายุถึงเอาก็ไล่มาตัวอายาบ่าว Tak boleh kan?
ဆိုတာမကြားရကြားလာတယ်မတွေးရတွေးလာတယ်မတိရတိလာတယ်မရှိရရှိလာတယ်စိတ်လေးတစ်စိတ်ပါပဲမဖြစ်ရဖြစ်လာတယ်စိတ်လေးတစ်စိတ်ပါပဲမရှိရရှိလာတဲ့စိတ်လေးတစ်စိတ်ရဲ့ပင်ကိုအမှန်ကဖောက်ပြန်ခံစားမှတ်သားပြပြင်တည်တည်တည်တဘာဝလက္ခဏာတွေရှိတဲ့ပေါင်းပေါ်ပေါင်းပြတ်သဘောလေးပါဒီကိပြပြပြနေတဲ့သဘောခန္ဓာအစစ်ကိုတွေးဖို့အတွက်သိနေရတဲ့အာရုံတွေနောက်ကိုမလိုက်ပဲအာရုံကိုသိတဲ့စိတ်လေးတွေကိုသဘောဆိုင်တဲ့အမြင်နဲ့အကဲခတ်တဲ့ရမှာဆောင်ကြည့်တရားမှာပါစိတ်ရဲ့အညွတ်အနေနဲ့ပြောရမယ်ဆိုရင်တည်နေရတဲ့အာရုံတွေကိုညွတ်မနေပဲအာရုံကိုတည်တဲ့စိတ်ဘက်ကိုအညွတ်ပြောင်းနိုင်ရမှာပါတည်နေရတဲ့အာရုံတွေနောက်ကိုလိုက်နေမယ်ဆိုရင်ဘယ်တော့မှဆုံးမှာမဟုတ်ပါဘူး။ဘာတဲ့ညာတဲ့ဘသူပဲဝါပဲချင်းပဲနေရဆိုပြီးတည်နေရတဲ့အာရုံတွေနောက်ကိုလိုက်ရင်ဘယ်တော့မှအဆုံးမရှိပါဘူး။အားကြောင့်ပထမအဆင့်အနေနဲ့တည်နေရတဲ့အာရုံတွေနောက်ကိုမလိုက်ပဲအာရုံကိုတည်တဲ့စိတ်ဘက်ကိုစိတ်ရဲ့အညွတ်ပြောင်းပေးရပါတယ်။တနည်းပြပြောရင်စိတ်ရဲ့အာယုံကိုအဲ့ဒီစိတ်မှာပဲပြန်ထားနိုင်ရပါတယ်။သဘောခန္ဓာရဲ့အာယုံကိုအဲ့ဒီသဘောခန္ဓာမှာပဲပြန်ထားနိုင်ရပါတယ်အဖြစ်ဆိုရင်တရားအမထုတ်တဲ့စိတ်တွေဟာအမြဲတမ်းအာယုတွေနောက်ပဲလိုက်နေတာအာယုတွေကိုပဲညွတ်နေတာပါကြားလိုက်တာပါတယ်လေမြင်လိုက်တာဘယ်သူလဲတည်နေတာပါအာယုလဲဆိုပြီးတော့တည်နေရတဲ့အာယုတွေကိုပဲစိတ်ကညွတ်နေတာပါတည်နေရတဲ့အာယုံတွေနောက်ပဲလိုက်ပြီးစိတ်ရဲ့အညွတ်ကောင်လည်းတည်နေရတဲ့အာယုံတွေပဲပဲလှည့်နေတာပါရာထုတ်တဲ့အခါမှာကျတော့အဲ့ဒီစိတ်ရဲ့အညွတ်ကိုပဲပြောင်းပေးရပါတယ်တည်နေရတဲ့အာယုံဒီဘက်ကိုလှည့်မထားပဲအာယုံကိုတည်တဲ့စိတ်ဘက်ကိုစိတ်ရဲ့အညွတ်ပြောင်းပေးရပါတယ်တနည်းအားဖြင့်ပြောရင်စိတ်ရဲ့အာယုံကိုအဲ့ဒီစိတ်မှာပဲပြန်ထားနိုင်ရပါတယ်အတိရဲ့အာယုံကိုအဲ့ဒီအတိမှာပဲပြန်ထားနိုင်ရပါတယ်ရပြပြရင်တကယ်ဖြစ်ပြီးပြန်နေတယ်သဘောခန္ဓာအစစ်ကိုမလွတ်တမ်းသတိထားနိုင်ဖို့အတွက်စိတ်ရဲ့အညွတ်ကိုပတ်ပြောင်းပေးရတာပါပုံမှန်အဖြစ်ဆိုရင်စိတ်ကအမြဲတမ်းအာယုံတွေပဲပဲလှည့်နေတာပါတရားမထုတ်တဲ့တူရီဆိုရင်စိတ်ကအမြဲတမ်းအာရုံတွေကိုပဲညွတ်နေတာပါ
ာလိုက်တာမှတန်လည်းမြင်နေတာဘာအစင်းလဲဆိုတဲ့သဘောမျိုးသိနေရတဲ့အာရုံတွေနောက်ပဲလိုက်နေတာပါအဲ့ဒီအနေမှာတဆင်အာရုံကိုတည်တဲ့စိတ်ဘက်ကိုစိတ်ညို့ပြောင်းပေးဖို့လိုပါတယ်စိတ်ရဲ့အာရုံကိုအဲ့ဒီစိတ်မှပဲပြန်ထားနိုင်ရပါတယ်အတိတ်ရဲ့အာရုံကိုအဲ့ဒီအတိတ်မှပဲပြန်ထားနိုင်ရပါတယ်စိတ်ရဲ့ညို့ကိုအာရုံဒီဘက်ကိုလက်မထားပဲစိတ်ရဲ့အာရုံကိုအဲ့ဒီစိတ်မှပဲပြန်ထားပေးရပါတယ်စိတ်ဆိုတာအာယုံနဲ့ကိယုံထုံးစံမရှိပါဘူးဒါပေမဲ့ကိုပေါင်းနေကြအစင်းတန်နေရတာထိတွေ့စရာဆိုရင်ဘာပဲညာပဲအာယုံတွေနဲ့ပဲပေါင်းမနေပဲစိတ်ရဲ့အာယုံကိုအဲ့ဒီစိတ်မှာပြန်ထားနိုင်ရမှာပါအတိတ်ရဲ့အာယုံကိုအဲ့ဒီအတိတ်မှာပြန်ထားနိုင်ရမှာပါအဲ့တော့မှလည်းတကယ်ဖြစ်ဖြစ်ပြန်နေတဲ့သဘောခန္ဓာအစစ်ကိုသဘောဆိုင်အောင်ကြည့်တတ်လာပါလိမ့်မယ်။များသောအဖြစ်ယောဂီတွေကနေစဉ်အချိန်မှာတရစတရီထားဖို့မလွယ်ဘူး။ခဏခဏတတိလွတ်တယ်လို့ပြောတတ်ကြပါတယ်။တကယ်တော့အဲ့ဒါဘာကြောင့်လဲဆိုရင်စိတ်ရဲ့အညွတ်ကအာယုံတွေပဲလှည့်ထားလို့ပါကြာနေတာပါတယ်လည်းမြင်နေတာပါအစင်းနဲ့တည်နေတာပဲအာယုံလေးဆိုတဲ့သဘောမျိုးစိတ်ရဲ့အညွတ်ကအပြင်အာယုံတွေဘက်ပဲလှည့်နေတဲ့အတွက်ကြောင့်ဖြစ်တဲ့စိတ်ကိုစောင့်ကြည့်တဲ့တတိဖြစ်ဖို့ခဲရင်နေကြတာပါအကြစိတ်ရဲ့အညို့ကိုအပြင်အာယုံဒီဘက်ကိုလှည့်မထားပဲစိတ်ရဲ့အာယုံကိုအဲ့ဒီစိတ်မှာပဲပြန်ထားပါတယ်။တနည်းအားဖြင့်ပြောရင်အတွင်းဘက်ကိုလှည့်ပေးရပါတယ်။တည်နေရတဲ့အာယုံတွေနောက်ကိုမလိုက်ပဲအာယုံကိုတည်တဲ့စိတ်ဘက်မှာပဲတတိပြောင်းထားပါတယ်။စိတ်ကိုစောင့်ကြည့်တဲ့အခါမှာများသောအဖြစ်ယောဂီတွေကဒီလိုစိတ်ရဲ့အညစ်ကိုဖတ်ပြောင်းပေးဖို့ဆိုတဲ့အချက်သိမသိကြတာများပါတယ်။တကယ်တည်းတွေ့အားထုတ်ကြည့်ရင်တကယ်သိပါလိမ့်မယ်။စိတ်ရဲ့အညစ်ကအပြင်အာယုံတွေဖတ်ပေးခဲ့နေမယ်ဆိုရင်ဘာတညာတံဘယ်သူပဲပါဘာပဲညာပဲဆိုရင်အတိတွေပဲအဖြစ်များနေမှာပါစိတ်ရဲ့အညစ်ကိုအာယုံတွေပဲလှည့်မထားပဲအာယုံကိုတည်တဲ့စိတ်ဘက်ပဲတရစပြောင်းပြီးကြည့်တတ်ရမှာပါစိတ်ရဲ့အညစ်ကိုအဲ့ဒီစိတ်မှာပဲစိတ်ရဲ့အာယုံကိုအဲ့ဒီစိတ်မှာပဲပြန်ထားနိုင်ရမှာပါအဲ့တော့မှာဒါတစ်ဆက်မရှိရရှိလာပြီးချုပ်ပြောင်းနေတဲ့သဘောခန္ဓာအစစ်ကိုသဘောဆိုင်တဲ့အမြင်နဲ့တစ်ဆက်
စောင့်ကြည့်တတ်လာပါလိမ့်မယ်တရားထုတ်တဲ့အခါမှာစိတ်ကိုစောင့်ကြည့်ရတဲ့အခါမှာပထမဦးဆုံးပြောင်းရမယ့်စိတ်ရဲ့အညစ်ကိုပြောတာပါ။ကြားနေရတာဘာတန်းလဲမြင်နေရတာဘာတူလဲသိနေရတာဘာအယုံလဲဆိုတဲ့သိနေရတဲ့အယုံတွေဘက်ကိုပဲစိတ်ကညှို့မနေပဲအယုံကိုသိတဲ့စိတ်ဘက်ကိုအညစ်ပြောင်းပေးရမှာပါ။စေအာယံကိုအဲ့ဒီစိတ်မှာပဲပြန်ထားနိုင်ရမှာပါဒါဆိုရင်ပထမဦးဆုံးခြေလမ်းဖြစ်တဲ့တကယ်ဖြစ်ပြီးပြတ်နေတဲ့စိတ်စီတသက်ရုပ်သဘောအစစ်ကိုအရင်တရက်ဆက်တွေ့အောင်ကြည့်ရပါပဲနောက်တဲ့တစ်စင်းကတော့မရှိရာရှိလာတယ်မဖြစ်ရာဖြစ်လာတယ်ဘုံစေသဘောခန္ဓာဖြစ်စေစိတ်တွေကိုနိုင်ရဲ့မရှိတော့မှုချုပ်ပြောင်းမှုဘက်ကိုစောင်းပြီးကြည်ချင်းအဖြစ်ဒီသဘောတွေကိုမလိုချင်တော့တဲ့ဒီသဘောတွေကိုစွန့်ခွာနိုင်လာတယ်အဖြစ်မဖြစ်တဲ့နိဗ္ဗာန်ဘက်ကိုလှည့်တဲ့မဉ္ဇဉ်ဖူဉ္ဇဉ်ဖြစ်တဲ့အထိဥတည်နိုင်ရပါတယ်တနည်းပဲပြောရင်စိတ်ရဲ့အညစ်ကအဲ့ဒီစိတ်ကိုနိုင်ရမရှိတော့မှုအဲ့ဒီစိတ်ကိုနိုင်ရချုပ်ပြောင်းမှုဘက်ကိုထပ်ဆင်ပြီးပြောင်းညွှန်နိုင်ရမှာပါယုံနဲ့ကိုပဲစောင်းပြီးကြည့်နေရင်ယုံနဲ့နေပဲတွေ့နေပါလိမ့်မယ်ယုံနဲ့သဘောတွေရမရှိတော့မှုယုတ်နဲ့သဘောတွေရချုပ်ပြမှုဘက်ကိုစားပြီးပြီးကြည့်တော့မှသာလေအဲ့ဒီယုတ်နဲ့သဘောတွေကိုစွန့်ခွာတဲ့အဲ့ဒီယုတ်နဲ့သဘောတွေကိုမလိုချင်တော့တဲ့ဒီယုတ်နဲ့သဘောတွေကိုစွန့်ခွာတဲ့ဖြစ်ဖြစ်တဲ့စိတ်စိတ်တည်းရဲ့သဘောကိုစွန့်ခွာတဲ့မဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောဘက်ကိုလှည့်တဲ့မညံ့ဖူညံ့ဖြစ်တဲ့အထိစောင်းပြီးနိုင်မှာပါဒီစိတ်ရဲ့အညွန့်နဲ့ပတ်သက်ပြီးဆရာလေးကဘာနဲ့ဥပမာပေးပြီးတော့ဟောပြလေးရှိလဲဆိုရင်ကျိုးတန်းတန်းပေါ်မှာလမ်းလျှောက်တဲ့အခါဘေဘက်ကိုနည်းနည်းလေးအလေးထားနေရင်ကျိုးတည့်ပြုတ်ကြတယ်ဆိုတာနဲ့ဘေဘက်ပဲပြုတ်ကြမှာပါညာဘက်ကိုနည်းနည်းလေးအလေးထားနေရင်ကျိုးတည့်ပြုတ်ကြတယ်ဆိုတာနဲ့ညာဘက်ကိုပြုတ်ကြမှာပါလိုပဲဆေးရဲ့တရားထုတ်တဲ့ခါမှာဆေးရဲ့အညွတ်ကဘယ်လိုပြောင်းပြီးဥတ္တိယမလဲဆိုတာလေးသဘောပေါက်တာမယ်ဆိုရင်အာထုတ်တဲ့တရားလမ်းကြောင်းပေါ်တည်လာပါတယ်ပထမတစ်ဆင့်အနည်းနဲ့သိနေရတဲ့အာယတနာကိုပဲလိုက်မနေပဲသိနေရတဲ့အယုံတွေကိုပဲစိတ်ကညှို့မနေပဲအယုံကိုတည်တဲ့စိတ်ဘက်ကိုစိတ်ရဲ့အညွတ်ပြောင်းပေးရပါတယ်အရမတကယ်ဖြစ်ပြီးပြန်နေတယ်သဘောခန္ဓာအစစ်ကိုသဘောစတဲ့အမြင်နဲ့တရဆက်တွေ့အောင်တတိထားတတ်လာမှာပါ
မာဖြစ်ဆိုရင်စိတ်ကအပြင်အာရုံတွေကိုပဲညွတ်နေပါလိမ့်မယ်အဲ့ဒီအနေမှာတဆင်စိတ်ရဲ့အာရုံအဲ့ဒီစိတ်မှာပြန်ထားနိုင်ဖို့အတိတ်ရဲ့အာရုံကအဲ့ဒီအတိတ်မှာပြန်ထားနိုင်ဖို့စိတ်ရဲ့အညွတ်ဘက်ပြောင်းပေးရပါတယ်တဲ့ဆင်းကတော့ဒီဖြစ်ဖြစ်ပြတဲ့စိတ်စိတ်တည်းရုပ်ကိုစွန့်ခွာတဲ့မဖြစ်မပြတဲ့နိဗ္ဗာန်တော်ဘက်ကိုလည်းတည်ဥတည်နိုင်ဖို့အတွက်ဖြစ်ဖြစ်ပြနေတဲ့စိတ်စိတ်တည်းရုပ်ကိုနိုင်ရဲ့မရှိတော့မှုချုပ်ပြောင်းမှုဘက်ကိုဆောင်းပြီးပြီးကြည်တက်ရမှာပါယုံနံတွေပဲရှိတယ်ယုံနံတွေပဲကြည်ရမယ်ဆိုပြီးစိတ်ကယုံနံတွေကိုပဲညွတ်နေမယ်ဆိုရင်မဖြစ်မပြတ်တဲ့နိဗ္ဗာန်ဘက်ကိုလှည့်တဲ့မဉ္ဇဉ်ဘုံဉာဏ်ဖြစ်နိုင်မှာမဟုတ်သေးပါဘူးအဲ့ဒီအတွက်ကြောင့်ဖြစ်ဖြစ်ပြတ်နေတဲ့ယုံနံတဘောရဲ့မရှိတော့မှုချုပ်ပြမှုဘက်ကိုစောင့်ပြီးပြီးကြည်ခြင်းအပြင်ဒီတဘောတွေကိုမလိုချင်တော့တဲ့ဒီတဘောတွေကိုဆုံးခွာကျင်လာတဲ့ဉာဏ်တွေကမှတဆင်ဆုံးနိုင်တဲ့ဉာဏ်ဖြစ်ဖို့အထူးတရားမှာပါအဲဒါကြောင့်မရှိရရှိလာတယ်မဖြစ်ရဖြစ်လာတယ်ပေါ်စေသဘောခန္ဓာဖြစ်စေစိတ်ကိုစောင့်ကြည့်တဲ့အခါမှာအဲ့ဒီစိတ်ကိုနိုင်ရင်မရှိတော့ဘူးအဲ့ဒီစိတ်ကိုနိုင်ရင်ချုပ်ပြမှုဘက်ကိုစောင့်ပြီးပြီးကြည်တက်ရမှာပါတနည်းပဲပြောရင်စိတ်ရဲ့အညွတ်ကိုအဲ့ဒီစိတ်ကိုနိုင်ရင်မရှိတော့ဘူးအဲ့ဒီစိတ်ကိုနိုင်ရင်ချုပ်ပြမှုဘက်ကိုစောင့်ပြီးပြီးပြောင်းနိုင်ရမှာပါဥတီချက်ကပါလဲဆိုရင်ဖြစ်ဖြစ်ပြနေတဲ့စိတ်စိတ်တည်းရုပ်သဘောရဲ့မမြဲတဲ့ဆင်းရဲအဆူမရတဲ့အဖြစ်တွေကိုမြင်အောင်ကြည်လာတာနဲ့အမှဒီသဘောတွေပေါ်မှာညှိတွေ့တာတွေရောလာပါတယ်ဒီသဘောတွေကိုမလိုချင်တော့တဲ့ဆုံးခွာချင်လာတဲ့ဉာဏ်တွေဖြစ်လာတာနဲ့အမှမဖြစ်မဖြစ်တဲ့ဒီဘက်တော့ဘက်ကိုလှည့်တယ်။မဉ္ဇဉ်ဘုံဉာဏ်ဖြစ်တဲ့ ठी ဥတီလာနိုင်ပါပါ။လေလေပြောရမယ်ဆိုရင်တော့ဖြစ်ဖြစ်ပြတဲ့စိတ်စိတ်တည်းတည်းဘောဆုံးခွာတယ်မဖြစ်မပြတ်တဲ့နိဗ္ဗာန်တော်ဘက်ကိုလှည့်တဲ့ဉာဏ်ဖြစ်ဖို့အတွက်ဖြစ်ဖြစ်နေတဲ့စိတ်စိတ်တည်းရုပ်သဘောရဲ့မရှိမှုချုပ်ပြမှုဘက်ကိုစောင့်ပြီးပြီးမဖြစ်မပြတ်တဲ့နိဗ္ဗာန်တော်ဘက်ကိုလှည့်တဲ့ဉာဏ်ဖြစ်ဖို့စိတ်ရဲ့အညစ်ကိုထပ်ပြီးပြောင်းရပါတယ်သဘောခန္ဓာပဲရှိတယ်သဘောခန္ဓာကိုပဲသိရမယ်ဆိုပြီးသဘောခန္ဓာကိုပဲညွတ်နေမယ်ဆိုရင်သဘောခန္ဓာတွေပဲတွေ့နေမှာပါဒီသဘောခန္ဓာကိုနိုင်ရင်မရှိတော့မှုဒီသဘောခန္ဓာကိုနိုင်ရင်ချုပ်ပြမှုဘက်ကိုစောင့်ပြီးပြီးကြည်ခြင်းအဖြစ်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 တဲ့ဒီသဘောခန္ဓာတွေကိုစွန့်ခွာတဲ့မဖြစ်မပြတ်တဲ့နိဗ္ဗာန်သဘောဘက်ကိုလှည့်တဲ့မဉ္ဇဉ်ဘုံဉာဏ်ဖြစ်တဲ့ ठी ဥတည်နိုင်ပါလိမ့်မယ်
စိတ်နဲ့ရှေ့စိတ်ကိုစောင့်ကြည့်ရတယ်လို့ပြောပေမဲ့တကယ်တမ်းသိနိုင်တာကနောက်စိတ်ကရှေ့စိတ်ရဲ့မရှိတော့မှုရှေ့စိတ်ရဲ့ချုပ်ဖြောင်းမှုကိုပဲသိနိုင်တာပါစေရဲ့အညို့အနေနဲ့ပြောရရင်လည်းစေရဲ့အာယံကိုပထမတစ်ဆင့်အနေနဲ့အဲ့ဒီစိတ်မှာပဲပြန်ထားပါတယ်။အပြင်အာယံတွေကိုညှို့နေတာကနေဒီအာယံတွေကိုတည်တဲ့စိတ်ဘက်ကိုတတိပြောင်းထားပေးရပါတယ်။စေရဲ့အညို့ကိုအတွင်းဘက်လှည့်ပေးတဲ့သဘောမျိုးပါနောက်တစ်ဆင့်ပြောင်းရတဲ့အညုကတော့အဲ့ဒီစိတ်ကုဏရဲ့မရှိတော့မှုအဲ့ဒီစိတ်ကုဏရဲ့ချုပ်ပြမှုဘက်ကိုဆောင်းပြီးကြည်ရတာပါစိတ်ပဲရှိတယ်စိတ်ကိုပဲတွေ့ရမယ်ဆိုပြီးဖြစ်ပြီးဖြစ်နေတယ်စိတ်စိတ်တည်းရုပ်ဘက်ကိုဆောင်းပြီးကြည်နေတာမျိုးမဟုတ်ပဲအဖြစ်မပြတ်တဲ့နိဗ္ဗာန်တော်ဘက်ကိုလှည့်နေမညံ့ဖူးညံဖြစ်ဖို့အတွက်ဒီစိတ်စိတ်တည်းရုပ်သဘောတွေရဲ့မရှိတော့မှုဒီစိတ်စိတ်တည်းရုပ်သဘောတွေရဲ့ချိုးဖြောင်းမှုဘက်ကိုဆောင်းပြီးကြည်တတ်ရမှာပါရှိစိမရှိမရှိစိပြတ်မသေးတဲ့နောက်စိတ်ကုနာရဲ့ထပ်မရှိတော့မှထပ်ပြတ်မှုအမှန်ကိုလည်းအတိတ်ချင်းညဉ့်ညချင်းတရစထပ်ဆင်ပြီးတည်ရင်ညံဖြစ်ဖို့ဥတည်နိုင်ရမှာပါဖြစ်ဖြစ်နေတဲ့စိတ်စိတ်တည်းရုပ်သဘောရဲ့မရှိတော့မှချုပ်ဖြောင်းမှောက်ဘက်ကိုစောင့်ပေးပြီးကြည်ချင်အဖြစ်ဒီသဘောတွေကိုဆုံးခွာတဲ့အဖြစ်မဖြစ်တဲ့နိဗ္ဗာန်ဘက်ကိုလှည့်တဲ့မဉ္ဇဉ်ဘုံဉာဏ်ဖြစ်တဲ့အထိဦးတည်နိုင်ရမှာပါဒီနေ့ကျတော့ရှေ့စိတ်မရှိမှရှေ့စိတ်ပြန်မသိရင်ဒီတဲ့နောက်စိတ်ဖြစ်နေပါပြီ။အဲဆိုရင်ရှေ့စိတ်မရှိမှရှေ့စိတ်ပြန်မသိတဲ့နောက်စိတ်ကိုနိုင်ရဲ့ထပ်မရှိတော့မှထပ်ချုပ်ပြမှုအမှန်ကိုအတိတ်ချင်းညင်ချင်းမှမချမ်းတရစထပ်စင်ပြီးဒီရင်ညံဖြစ်ဖို့ဆောင်ပေးရပါတယ်။ရှိစေမရှိမှရှိစေပြတ်မသေးတဲ့နောက်စိတ်ကိုနာရင်နောက်အတိကိုနာရင်ထပ်မရှိတော့မှတချို့ပြမှုဘက်ကိုတရစထဆင့်စောင့်ပြီးခြင်းအဖြစ်ဖြစ်ပြီးပြနေတဲ့ဒီအတိဟူတာစွန့်နိုင်တဲ့မဖြစ်မဖြစ်တဲ့နိဗ္ဗာန်တော်ဘက်ကိုလှည့်တဲ့မဉ္ဇဉ်ဘုံဉာဏ်ဖြစ်တဲ့ဒီဥတည်နိုင်ရမှာပါတနည်းအားဖြင့်ပြောရရင်ရှိစေမရှိမှရှိစေပြတ်မယ်။တည်တဲ့နောက်စိတ်ကိုတော့ပြန်အတည်ယူပြီးညှိတွဲမနေရပါဘူး။စိတ်ရဲ့အညွကလည်းဖြစ်ပြနေတဲ့စိတ်စစ်တည်းရုပ်ပဲပဲလှည့်နေမယ်ဆိုရင်မဖြစ်မပြတ်တဲ့နိဗ္ဗာန်ဘက်ကိုလှည့်တဲ့မညံ့ဖူးညံ့ဖြစ်ဖို့ဦးတည်နိုင်မှာမဟုတ်သေးပါဘူး။အဲကြောင့်ဒုတိယပြောင်းရတဲ့စိတ်အညွကပြပြပြနေတဲ့စိတ်စိတ်တိတ်ရုပ်ကိုနိုင်ရဲ့မရှိတော့မှုချုပ်ပြမှုဘက်ကိုဆောင်းပြီးမရှိမှပြမယ်သိနိုင်ရမှာပါအဲ့လိုမရှိမှပြမယ်သိတဲ့အတိကိုနိုင်ရဲ့ထပ်မရှိတော့မှုထပ်ချုပ်ပြမှုအမှန်ကိုလေဒါလည်းစတဲ့စင်တီချင်အဖြစ်ဒီသဘောတွေဒီအတိတ်တွေကိုဆုံးခွာတဲ့ဖ
ဖြစ်ပျက်နေတဲ့သဘောခန္ဓာကိုစွန့်ခွာတယ်မဖြစ်မပျက်တဲ့နိဗ္ဗာန်ဘက်ကိုလှည့်တယ်အညံ့ဖူညံ့ဖြစ်တဲ့ထိကူတည်နိုင်ရမှာပါစေကယုံနဲ့တွေ့ဖို့ပဲညွတ်နေမယ်ဆိုရင်ယုံနဲ့တွေ့ပဲတွေ့နေပါလိမ့်မယ်စေကသဘောခန္ဓာကိုပဲညွတ်နေမယ်ဆိုရင်သဘောခန္ဓာတွေပဲတွေ့နေပါလိမ့်မယ်ဒီသဘောခန္ဓာတွေရဲ့မရှိတော့မှုဒီသဘောခန္ဓာတွေရဲ့ချုပ်ပြောင်းမှုဘက်ကိုဆောင်းပြီးပြီးကြည့်ခြင်းအဖြစ်ဖြစ်ဖြစ်တဲ့သဘောခန္ဓာတွေကိုစွန့်ခွာတယ်မဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောဘက်ကိုလှည့်တယ်မညံ့ဖူညံ့ဖြစ်နိုင်ဖို့ဥတည်နိုင်ရမှာပါ။နည်းနည်းနဲ့အရင်နဲ့ပြောရရင်တော့ဖြစ်ဖြစ်ပြနေတဲ့စိတ်စိတ်တသက်ရုပ်တင်္ခဒနေဘက်ကိုပဲစိတ်ရဲ့အညွတ်ကလှည့်မနေပဲမဖြစ်မပျက်တဲ့နိဗ္ဗာန်သဘောအတင်္ခဒဘက်ကိုလှည့်နိုင်ဖို့အတွက်ဒီသဘောခန္ဓာတွေရဲ့မရှိတော့မှုဒီသဘောခန္ဓာတွေရဲ့ချုပ်ပြောင်းမှုဘက်ကနေဆောင်းပြီးပြီးကြည့်တဲ့ရတာပါဒီကိတ္တဖြစ်ဖြစ်ပြနေတဲ့စိတ်စိတ်တသိယုတ်တင်္ကဒနယ်မှာမဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောမရှိပါဘူးတချို့ယောဂီတွေကရှေ့စိတ်နဲ့နောက်စိတ်ကြမှာနိဗ္ဗာန်ရှိတယ်လို့ယူတာမျိုးတွေလည်းတွေ့ရပါတယ်တကယ်ကြတော့နိဗ္ဗာန်ကရှေ့စိတ်နဲ့နောက်စိတ်ကြမှာမဟုတ်ပါဘူး။တနည်းအားဖြင့်ပြောရရင်ဖြစ်ပြီးပြည့်နေတဲ့စိတ်စိတ်တသိယုတ်တင်္ကရာနေတယ်မှာနိဗ္ဗာန်သဘောမရှိပါဘူး။ဒီကံသဘောခန္ဓာလေးတွေဖြစ်ပြီးမရှိတော့တာဖြစ်ပြီးပြတ်သွားတယ်ဆိုတာပြတ်သွားတာအရာပြန်ရှိနေတာမဟုတ်ပါဘူး။ဖြစ်ပြီးပြတ်တယ်ဆိုတာစက္ကူကိုအနဲ့ဖောက်လိုက်တယ်လို့ပဲအနောက်ကလေးပဲပေါက်သွားတာပါဖြစ်တဲ့နောက်ကလေးပဲပြတ်သွားတာပါပြတ်သွားတာကလည်းပြန်ပြီးတုတ်တက်မတည်သွားမှချင်းရှိနေတဲ့အလောင်းကောင်းကြီးလို့မရှိတာပြတ်သွားတာအရာလည်းပြန်ရှိနေတာမဟုတ်ပါဘူးရှိစိတ်မရှိတော့မှရှိစိတ်ပြတ်မယ်တည်ရင်တည်တဲ့နောက်စိတ်ဖြစ်နေပါပြီရှိသဘောမရှိတော့မှန်းရှိသဘောပြတ်မှန်းတည်ရင်တည်တဲ့နောက်သဘောပေါ်နေပါပဲအရင်နောက်စိတ်ကိုနိုင်ကအိမ်နောက်အတိတ်ကိုနိုင်ကလည်းတမရှိပဲတက်ပြတ်နေပါတယ်ဒီလိုအဖြစ်ဆွဲရောအပြည့်ဆွဲရောတရဆက်ထစင်းပြီးစွန့်လာတာနဲ့အမျှဖြစ်ဖြစ်ပြတဲ့စိတ်စိတ်တည်သောဘောကိုစွန့်ခွာတယ်မဖြစ်မပြတဲ့နိဗ္ဗာန်သောဘက်ကိုလှည့်တယ်မညံ့ဖူညံ့ဖြစ်တဲ့ဒီဥဒိနာယမှာပါနေနေနေအနည်းနဲ့ပြောရရင်ဖြစ်ဖြစ်ပြနေတဲ့စိတ်စိတ်တည်းရုပ်သဘောကိုစွန့်ခွာတဲ့မဖြစ်မပြတဲ့နိဗ္ဗာန်သဘောဘက်ကိုလှည့်တဲ့ဉာဏ်ဖြစ်ဖို့အတွက်ဆိုတာစိတ်ရဲ့အညွတ်ကလည်းဖြစ်ဖြစ်ပြနေတဲ့သဘောခန္ဓာကိုနိုင်ရဲ့မရှိတော့မှချုပ်ပြမှုဘက်ကိုဆောင်းပေးပြီးညွတ်တတ်ဖို့လိုပါတယ်
ဖြစ်ဖြစ်ပြနေတဲ့သဘောခန္ဓာကိုနားရဲ့မရှိတော့မှုချုပ်ပြမှုဘက်ကိုဆောင်ပြီးကြည့်ခြင်းသိခြင်းအဖြစ်ဒီသဘောတွေကိုစွန့်ခွာတဲ့မဖြစ်မပျက်တဲ့နိဗ္ဗာန်သဘောဘက်ကိုလှည့်တဲ့မညာပူညာဖြစ်တဲ့ဒီဥတည်နိုင်ရမှာပါမတစင်အနေနဲ့ရတော့စေရအာယံကိုအဲ့ဒီစေမှာပြန်ထားပါတယ်အတိရအာယံကိုအဲ့ဒီအတိမှာပြန်ထားပါတယ်စေကတည်နေရတဲ့အာယံတွေကိုညှို့မနေပဲအာယံကိုတည်တဲ့စေဘက်ကိုစေရင်အညွတ်ပဲပြောင်းပေးရပါတယ်စေရင်အရင်ကိုအဲ့ဒီစေမှာပြန်ထားခြင်းအဖြစ်စေရင်အရင်ကိုအဲ့ဒီစေဘက်ပဲပြန်လှည့်ပေးရပါတယ်အဲ့ဒါဆိုရင်ဒါဆက်အစားထိုးပြီးချုပ်ပြောင်းနေတယ်ခန္ဓာလေးတွေစိတ်လေးတွေအပေါ်မှာတရဇံတတိထားတယ်လာမှာပါအဲ့လိုတတိထားတယ်လာပြီဆိုရင်နောက်တစ်ဆင့်အနေနဲ့ဒီသဘောခန္ဓာတွေကိုနိုင်တဲ့အသည့်တွေဒီစိတ်တွေကိုနိုင်ရဲ့မရှိတော့မှုချုပ်ပြောင်းမှုဘက်ကိုဆောင်ပေးပြီးမရှိမှပြတ်မဲ့သိခြင်းအဖြစ်ဖြစ်ဖြစ်ပြတဲ့စိတ်စိတ်တည်တဲ့ဘောတွေကိုဆုံးခွာတဲ့မဖြစ်မပြတဲ့နိဗ္ဗာန်သဘောဘက်ကိုလှည့်တဲ့မညံ့ဘူးညံဖြစ်ဖို့အတွက်စိတ်ရဲ့အညစ်ကိုအဲ့ဒီစိတ်ကိုနိုင်ရမရှိတော့မှုအဲ့ဒီစိတ်ကိုနိုင်ရချုပ်ပြောင်းမှုဘက်ကိုထပ်ဆင့်ပြီးဆောင်ပေးရပါတယ်ထပ်ဆင့်ပြီးပြောင်းပေးရပါတယ်ရှိရရှိလာတယ်မဖြစ်ရဖြစ်လာတယ်သဘောခန္ဓာကိုယ်၌စိတ်ကိုယ်၌ရဲ့မရှိတော့မှုချုပ်ပြမှုဘက်ကိုဆောင်ပြီးမရှိမှပြတ်မဲ့တည်တော့မှသာလင်ဒီသဘောတွေကိုစွန့်ခွာတယ်မဖြစ်မပြတ်တဲ့နိဗ္ဗာန်ဘက်ကိုလှည့်တယ်မညံ့ဘူးညံဖြစ်တဲ့အထိဥတည်နိုင်မှာပါနည်းနည်းနဲ့အနည်းနဲ့ပြောရမယ်ဆိုရင်ဖြစ်ဖြစ်ပြနေတဲ့စိတ်စိတ်တည်းရုပ်သဘောတွေပဲပဲစောင့်ပြီးကြည့်နေမယ်ဆိုရင်မဖြစ်မပျက်တဲ့အတ္တကတာနေမှာရှိတဲ့နိဗ္ဗာန်သဘောဘက်ကိုလှည့်တဲ့ဉာဏ်ဖြစ်မှာမဟုတ်တော့ပါဘူးဖြစ်နိုင်မှာမဟုတ်သေးပါဘူးအဲ့ဒီအတွက်ကြောင့်စောင့်ကြည့်တာကတော့ဖြစ်ဖြစ်ပျက်နေတဲ့စိတ်စိတ်တည်းရုပ်သဘောကိုပဲစောင့်ကြည့်တာပဲဒါမျိုးစောင့်ပြီးရတာကကြတော့ဒီသဘောတွေကိုနိုင်ရဲ့မရှိတော့မှုဒီတော်ဒီကုနာရဲ့ချုပ်ပြမှုဘက်ကိုဆောင်းပြီးမရှိမှပြတ်မှန်းတည်ရညံဖြစ်ဖို့ဥတည်ရတာပါဒီတော်ဒီရဲ့အမြဲတည်းဆင်းရဲတဲ့အဆိုးမရတဲ့အဖြစ်တွေကိုမြင်မှများလာတော့မှဒါတွေကိုမလိုချင်တော့တဲ့ဒီတော်ဒီကိုစွန့်ခွာချင်လာတဲ့ဉာဏ်တွေကမှတဆင့်တကယ်ဆွနိုင်သွားပြီဆိုရင်တော့မဖြစ်မဖြစ်တဲ့နိဗ္ဗာန်ဘက်ကိုလှည့်တဲ့မညံ့ဘူးညံဒီချပါဖြစ်သွားပါလိမ့်မယ်စေရအညကဖြစ်ပြီးပြနေတဲ့တင်ကတာမ
နေမှာရှိတဲ့စိတ်စိတ်တည်းရုပ်ဖက်ပဲလဲနေမယ်ညွတ်နေမယ်ဆိုရင်မဖြစ်မပျက်တဲ့နိဗ္ဗာန်ဘက်ကိုလဲနေញံဖြစ်ဖို့အတွက်မလွယ်သေးပါဘူးအားကြောင့်တရားထုတ်တဲ့အခါမှာပထမတဆင့်အနေနဲ့ကတော့တကယ်ဖြစ်ပြီးပြန်နေတဲ့စိတ်စိတ်တည်းရုပ်သဘောအစစ်ကိုအရင်တွေ့အောင်ကြည့်ရပါတယ်နောက်တစ်ဆင့်ကတော့ဒီသဘောတွေကိုနိုင်ရဲ့မရှိတော့မှုဒီသဘောတွေဒီအတိတွေကိုနိုင်ရဲ့မရှိတော့မှုချုပ်ပြမှုဘက်ကိုဆောင်ပြီးမရှိမှပြတ်မဲ့သိခြင်းအဖြစ်ဒီသဘောတွေကိုစွန့်ခွာတဲ့မဖြစ်မပျက်တဲ့နိဗ္ဗာန်သဘောဘက်ကိုလှည့်တဲ့အညာပူညာဖြစ်ဖို့အတွက်စေရအညွန့်ရဲ့ဆောင်စေရအညွန့်နဲ့ဆောင်ပြီးမှုကိုအဲ့ဒီစိတ်ကုနာရဲ့မရှိတော့မှုအဲ့ဒီစိတ်ကုနာရဲ့ချုပ်ပြမှုပဲပြောင်းတရားမှာပါတကယ်တမ်းစိတ်ဆိုတာကလေအတိနှစ်ခုစိတ်နှစ်ခုပြိုင်ဖြစ်အောင်ထုံးစံမရှိပါဘူးစေအနေနဲ့သာတစ်ချိန်တစ်ခါတစ်ချိန်တစ်သဘောအနေနဲ့သာအစာထုတ်ပြီးချုပ်ပြောင်းနေကြတာပါနောက်ဆက်ဖြစ်ကြရတကယ်တော့ရှေ့စီကငခုတွေကပြတ်ပြီးသွားပါပြီနောက်ဒီပေါ်ရရှိသည်ကငခုရီကချုပ်ပြီးသွားပါပြီ။နောက်စိနဲ့ရှိစိကိုစောင့်ကြည့်ရတယ်လို့ပြောပေမယ့်တကယ်တမ်းသိနိုင်တာကနောက်စိကရှိစိရဲ့မရှိတော့မှုရှိစိရဲ့ချုပ်ပြမှုအာရုံကိုပဲသိနိုင်တာပါ။ရှိစိရဲ့မရှိတော့မှုရှိစေရဲ့ချုပ်ပြမှုအတည်တဲ့နောက်စိတ်ကိုနိုင်ကလည်းထပ်မရှိတော့ပဲထပ်ပြတ်နေပါတယ်နောက်စိတ်ဖြစ်ကြရရှိစေကပြတ်ပြီးသားနောက်ဒီပေါ်ရရှိသည်ရချုပ်ပြီးသားပါပဲယုံနာမယ်ရှိတယ်ယုံနာမယ်တရားမယ်ဆိုပြီးစေရအညုကယုံနာဘက်ပဲလှည့်နေမယ်ဆိုရင်နိဗ္ဗာန်ဘက်ကိုလှည့်တဲ့ဉာဏ်ဖြစ်မှာမဟုတ်သေးပါဘူးယုံနာသဘောရဲ့မရှိတော့မှုယုံနာသဘောရဲ့ချုပ်ပြမှုဘက်ကိုဆောင်ပြီးကြည့်တတ်မှသာလျှင်ဖြစ်ဖြစ်ပြန်နေတဲ့ဒီယုံနာသဘောကိုစွန့်ခွာတဲ့မဖြစ်မပျက်တဲ့နိဗ္ဗာန်သဘောဘက်ကိုလှည့်တဲ့မညံ့ဖူညံ့ဖြစ်တဲ့ဒီဥတည်နိုင်မှာပါဒီနေရာမှာအဖြစ်ဆွဲကိုဖြုတ်ဖို့အတွက်မရှိမပြတ်မှန်သိပေးရတယ်လို့မရှိတာပြတ်တာရလည်းပြန်ရှိနေတာမဟုတ်တဲ့အတွက်ကြောင့်အပြတ်ကိုလည်းပြန်မဆွဲရပါဘူးဖြစ်ပြီးပြတ်တယ်ဆိုတာစက်ကိုအနဲ့ဖောက်လိုက်တယ်လို့မျိုးပါပဲဖြစ်တဲ့လောက်ကလေးပဲဖြစ်တာဖြစ်တဲ့တတန်နဲ့ဖြစ်တဲ့တတန်ကအတူတူပါပဲ
ရှိစေမရှိတော့မှရှိစေပြတ်မတည်ရင်တည်တဲ့နောက်စိတ်ဖြစ်နေပါပဲ။မရှိတဲ့ရှိစေရဲ့ချုပ်ဖြောက်သွားတဲ့အာယံကိုတော့ပြန်ရှိမယူပဲမရှိမှပြတ်မတည်တဲ့နောက်စိတ်ကုန်လာရဲ့ထပ်မရှိတော့မှထချုပ်ပြမှုအမှန်ကိုအတိအသေးချင်းညင်ချင်းမှာပါမချမ်းတရစထဆင်မိတည်တဲ့ညံဖြစ်ဖို့ဦးတည်ရမှာပါဖြစ်ဆွဲကိုဖြုတ်ဖို့အတွက်မရှိမှပြတ်မတည်ပေးရတယ်လို့မရှိတဲ့ချုပ်ပြောင်းတဲ့အာရုံကိုလည်းပြန်အရှိယူပြီးဆွဲမထားပါဘူးရှိစိတ်မရှိမှရှိစိတ်ပြတ်မတည်ရင်တည်တဲ့နောက်စိတ်ထပ်ဖြစ်နေပါပြီရှိစိတ်မရှိတော့မှရှိစိတ်ပြတ်မတည်တဲ့နောက်စိတ်ကိုယ်၌နောက်အသည့်ကိုယ်၌ရဲ့ဓာတ်မရှိတော့မှထချုပ်ပြမှုအမှန်ကိုအသေးသေးချင်းညံချင်းတရစက်ထက်ဆင်ပြီးတည်ရညံဖြစ်ဖို့ဦးတည်ရပါတယ ဖြစ်ဆွေရောအပြည့်ဆွေရောတရဇတ်တွေပြီးစွန့်နိုင်ရပါတယ်ဖြစ်တော့အရှိမယူပဲပြတ်မတ်တည်ရတယ်လို့မရှိရချုပ်ဖြောက်တဲ့အာယံကိုလည်းပြန်အရှိမယူပဲထပ်ဖြစ်တဲ့စိတ်အသည့်ထပ်ဖြစ်တဲ့အတိအသည့်ကိုနိုင်ရဲ့ထပ်မရှိတော့မှထချုပ်ပြမှုအမှန်ကိုတရဇတ်တဆင်မိတည်ရဉာဏ်ဖြစ်ဖို့ဦးတည်ရမှာပါဖြစ်ဆွေနဲ့အပြတ်ဆွေကိုတစ်စက်တွေပြီးဆွံ့နိုင်ရမှာပါအဲ့တော့မှသာမဖြစ်မဖြစ်တဲ့နိဗ္ဗာန်ဘက်ကိုလှည့်တယ်မညံ့ဘူးညံဖြစ်တဲ့ထိဥတည်နိုင်ပါလိမ့်မယ်တချို့ယောဂီတွေကဖြစ်တာကိုအရှိမယူပဲပြတ်မှန်းသိပေမဲ့မရှိတဲ့ချုပ်ပြောက်တဲ့အာယုံကိုပြန်အရှိယူပြီးညှိတွဲနေတတ်ပါတယ်တချို့တလေဆိုရင်နောက်စီဖြစ်ရင်ရှိစိတ်မရှိမှနောက်တိပုံရှိသည့်မရှိတော့မှပြတ်သွားမှသိတာဟုတ်ပဲနိဗ္ဗာန်ကိုမျက်မှောက်ပြုနေတယ်လို့အထင်မှားတာတွေလည်းရှိတတ်ပါတယ်ဒီကံဖြစ်ပြီးပြတ်သွားတဲ့အာယုံကနိဗ္ဗာန်အာယုံမဟုတ်ပါဘူးဖြစ်တာရောပြတ်တာရောကဒီကတ္တနဲ့မှာပဲရှိပါသေးတယ်အဲဒါကြောင့်အဖြစ်ကောအပြတ်ရောမဆွဲရပါဘူးအဖြစ်ဆွဲပြုတ်ဖို့အတွက်မရှိမှပြတ်မှတ်သိပေးရတယ်လို့မရှိတဲ့ချုပ်ဖြောက်တဲ့အာရုံကိုလည်းပြန်အရှိယူပြီးညှိတွေ့မနေဖို့လိုပါတယ်ဖြစ်ပြီးပြတ်သွားတယ်ဆိုတာတုတ်တန်တဲ့မသွားမချင်းရှိနေတဲ့အလောင်းကောင်းကြီးလိုမျိုးမြဲနေတာမဟုတ်ပါဘူးဖြစ်တဲ့တတ်တန်နဲ့ပြတ်တဲ့တတ်တန်ကအတူတူပါပဲဖြစ်တဲ့လောက်ကလေးပဲပြတ်တာပါရှိစီမရှိမှရှိစီပြတ်မှတည်ရင်တည်တဲ့နောက်စိတ်ထပ်ဖြစ်နေပါပြီအဲဒါကြောင့်အဖြစ်ဆွဲကိုဖြုတ်ဖို့အတွက်မရှိမှပြတ်မှတည်ပေးရတယ်လို့မရှိတဲ့ချုပ်ပြောက်တဲ့အာရုံကိုလည်းပြန်အရှိယူပြီးညှိတွေ့မနေရပါဘူးမရှိတဲ့ချုပ်ပြောက်တဲ့အာရုံကိုပြန်အရှိမယူပဲမရှိမှပြန်မသိတဲ့နောက်စိတ်ကိုနိုင်ရဲ့ထပ်မရှိတော့မှထပ်ချုပ်ပြောက်မှဘက်ကိုတရစက်ထပ်စင်ဆောင်ပြီးခြင်းအဖြစ်ဖြစ်ဆွေနဲ့အပြည့်ဆွေကိုတရစက်တွဲပြီးဆွနာရမှာပါဒီလိုအပြည့်ဆွေနဲ့အပြည့်ဆွေကိုအတိအသေးချင်းညင်ချင်းမှာမှမချင်တရစက်ထက်စင်ပြီးဆွနိုင်လာတာနဲ့အမျှ
မဖြစ်မပျက်တဲ့နိဗ္ဗာန်သောဘက်ကိုလဲတဲ့မဉ္ဇဉ်ဘူညာဖြစ်ဖို့နိစ္စလာမှာပါအဖြစ်ကိုပဲဆွဲဆွဲအပြက်ကိုပဲဆွဲဆွဲအဖြစ်နဲ့အပြက်တစ်ခုခုကိုပြန်ဆွဲနိုင်မယ်ဆိုရင်မဖြစ်မပျက်တဲ့နိဗ္ဗာန်သောဘက်ကိုလဲတဲ့မဉ္ဇဉ်ဘူညာမဖြစ်နိုင်သေးပါဘူးလို့အဖြစ်ဆွဲနဲ့အပြက်ဆွဲကိုတွဲပြီးဆွနိုင်ဖို့အတွက်မရှိရာရှိလာတယ်မဖြစ်ရာဖြစ်လာတယ်ပုံစဲသဘောခန္ဓာဖြစ်စေစိတ်လေးတွေကိုနိုင်ရဲ့မရှိတော့မှုချုပ်ပြောင်းမှုအမှန်ကိုသိခြင်းအဖြစ်အဖြစ်ဆွဲသဘောဆွဲဆွနိုင်ရတယ်လို့မရှိတဲ့ချုပ်ပြောင်းတဲ့အာယံကိုယ်တော်ပြန်အရှိမယူပဲဖြစ်တဲ့အတိအသည့်ထပ်ပေါ်တဲ့စိတ်အသည့်ကိုနိုင်ရင်ထမရှိတော်မူထချုပ်ပြောင်းမှုဘက်ကိုအတိအသည့်ခြင်းညဉ့်ခြင်းတရဆက်ထဆင်ပြီးမရှိမပြတ်မှန်းတရဆက်သိနိုင်ဖို့ဦးတည်ရမှာပဖြစ်ဆွေနဲ့အပြတ်ဆွေကိုအတိတိချင်းညံ့ချင်းတရဆက်ထဆင်ပြီးအဖြစ်ဆွေနဲ့အပြတ်ဆွေကိုတရဆက်တွဲဆွနိုင်ရမှာပါပြတာဝဲဆွဆွေပြတာဝဲဆွဆွေအဖြစ်နဲ့အပျက်ကိုပြန်ဆွဲနိုင်မယ်ဆိုရင်မဖြစ်မပျက်တဲ့နိဗ္ဗာန်သဘောဘက်ကိုလည်တယ်မညံ့ဖူးညံဖြစ်နိုင်မှာမဟုတ်သေးပါဘူးအကြောင်းတရားထုတ်တယ်ဆိုတာအဖြစ်ဆွေကိုဆွနိုင်ဖို့အတွက်မရှိမပျက်မသိပေးရတယ်လို့မရှိတဲ့ချုပ်ပြောက်တဲ့အပြက်အာရုံကိုလည်းပြန်မဆွဲပဲထပ်ဖြစ်တဲ့အတိအသည့်ထပ်ပေါ်တဲ့စိတ်အသည့်ကိုနိုင်ရင်ထပ်မရှိတော့မှထပ်ချုပ်ပြမှုအမှန်ကိုတရဆက်တက်စင်းသိပေးခြင်းအဖြစ်အဖြစ်ဆွဲရောအပြက်ဆွဲရောတရဆက်တွဲပြီးဆွံ့နိုင်ရမှာပါဖြစ်တဲ့စိတ်လေးမရှိတော့မှဖြစ်တဲ့သဘောလေးပြတ်သွားမှသိပေးတဲ့နေရာမှာမရှိတာပြတ်တာ ayo တုတ်တယ်မတည်သွားမချင်းရှိနေတဲ့အလောင်းကောင်လိုမျိုးပြန်ရှိမယူဘူးလဲလိုပါတယ်တကယ်ကြတော့နောက်စီပြန်ရှိစီမရှိတော့မှနောက်တော့ပြန်ရှိသွားပြတ်သွားမှသိပေးတဲ့နေရာမှာမရှိတာပြတ်တာ哦တိရစိတ်ထပ်ဖြစ်နေပါပြီမရှိတဲ့ချုပ်ပြောက်သွားတဲ့အာယုံကြီးကပြန်ရှိနေတာမဟုတ်ပဲမရှိမှပြန်မှတည်တဲ့စိတ်အသည့်အတိအသည့်ထပ်ပေါ်နေပါပြီဖြည့်ပြတ်တယ်ဆိုတာစက္ကူကိုအနှဲဖောက်လိုက်တယ်လို့ပဲအနောက်ကလေးပဲစက္ကူကပေါက်သွားတာပါစိတ်တလောက်ကလေးပဲပြတ်တာပါဒီတလောက်ကလေးပဲမရှိတာပါဖြစ်တဲ့တတန်နဲ့ပြတ်တဲ့တတန်ကအတူတူပါပဲ
အကြောင်းအဖြစ်ဆွဲပြဖို့အတွက်မရှိမပြတ်မဲ့တည်ပြရတယ်လို့မရှိတဲ့ချုပ်ပြတဲ့အာယံကိုလည်းပြန်ရှိယူပြီးညှိတွင်မနေပဲတပ်ဖြစ်တဲ့အတိအကျထပ်ပေါ်တဲ့စိတ်အတိကိုနားရဲ့တမရှိတော်မူထချုပ်ပြမှုဘာကိုယ်တည်းစက်ထဆင်းမီမရှိမပြတ်မဲ့တည်ရင်ညာဖြစ်ဖို့ဦးတည်ရမှာပါ ဆေးရဲ့အညွတ်အနေနဲ့ပြောရမယ်ဆိုရင်တော့ပြစ်တာဟုရောပြစ်တာဟုရောမဆုံးနိုင်အောင်ညွတ်နေရတာမဟုတ်ပဲမဖြစ်မဖြစ်တဲ့နိဗ္ဗာန်ဘက်ကိုလှည့်တယ်မဉ္ဇဉ်ပုညံဖြစ်တဲ့အတိဥတည်နိုင်ရမှာပါဆေးရဲ့အညွတ်ကိုပြောင်းတစ်ထက်ပြောင်းလာရမှာပါပြောင်းတစ်ထက်ပြောင်းနိုင်ရမှာပါ အစင်းကြော်လို့တော့မရပါဘူးတကယ်ဖြစ်ဖြစ်ပြနေတဲ့စိတ်စိတ်တွေရုပ်သဘောခန္ဓာအစစ်ကိုတော့မတွေ့သေးပဲနဲ့တော့မရှိမပြတ်မဲနဲ့သိနိုင်မှာမဟုတ်သေးတယ်လို့မဖြစ်မဖြစ်တဲ့နိဗ္ဗာန်ဘက်ကိုလည်းမဉ္ဇဉ်ပုညံဖြစ်ဖို့လည်းဦးတည်နိုင်မှာမဟုတ်သေးပါဘူးအားကြောင့်ပထမဦးဆုံးအစင်းအနေနဲ့ကတော့ စေရင်အညွတ်ကိုအာယုန်တွေဘက်လှည့်မထားပဲအာယုန်ကိုတည်တဲ့စိတ်ဘက်ကိုတည်တဲ့စက်ပြောင်းပြီးလှည့်နိုင်ရပါတယ်။ကြာနေတာပါတယ်လည်းမြင်နေတာဘာတူလဲဖေးအာယုန်များပေါ်လာမလဲဆိုပြီးစေရင်အညွတ်ကပုံမှန်အဖြစ်ဆိုရင်အာယုန်တွေဘက်ပဲလှည့်နေတတ်ပါတယ်။တရားမထုတ်တဲ့သူတွေက အများန်းစိတ်ရင်အညွတ်ကအာယုန်တွေဘက်ပဲလှည့်နေပါတယ်။အဲ့ဒီအနေမှာတစဉ်အာယုန်တွေဘက်ပဲလှည့်နေတဲ့စိတ်တွေကို အဲ့ဒီစိတ်ပဲအာယုံပြန်ထားဖို့ဦးတည်ရပါတယ်။တနည်းပြပြောရင်စိတ်ရဲ့အာယုံကအဲ့ဒီစိတ်မှာပဲပြန်ထားနိုင်ရပါတယ်။အတိရဲ့အာယုံအဲ့ဒီအတိမှာပဲပြန်ထားနိုင်ရပါတယ်။စိတ်ဆိုတာအာယုံနဲ့ကင်းယူထုံးစံမရှိပါဘူး။ဒါမဲ့အပြင်အာယုံတွေနဲ့မပေါင်းမင်းစိတ်ရဲ့အာယုံအဲ့ဒီစိတ်မှာပဲပြန်ထားမှာပါ။ အတိရအာယုံအဲ့ဒီအတိမှာပဲပြန်ထားမှာပါ။စေရအညွတ်အနေနဲ့ပြောရမယ်ဆိုရင်စိတ်ကတည်နေရတဲ့အာယုံတွေဘက်ပဲညွတ်မနေပဲအာယုံကိုတည်တဲ့စိတ်ဘက်ကိုစေရအညွတ်ဖျောင်းပေးရမှာပါ။ ပြောရမယ်ဆိုရင်တော့စေရအညွတ်ကိုအပြင်ဘက်လှည့်မထားဘဲအတွင်းဘက်လှည့်ပေးရမှာပါခန္ဓာမှာညံဆိုင်တယ်ဆိုတဲ့သဘောမျိုးပါစေရအာယံကိုအဲ့ဒီစိတ်မှာပဲပြန်ထားနိုင်ရမှာပါအတိရဲ့အာယံကိုအဲ့ဒီအတိမှာပဲပြန်ထားနိုင်ရမှာပါ
Now the singer of the Zego Naye, the Itigo Naye, Meshira Muchopiamo Vago San Baby, Meshima Piametti Vivo Udi Yavare. Cesura, Dina Gosena Copiapio Tonsa Meshiva. Zego Sanji received the Tima Sanji Canyare. She said, Gamma Shiro Vow. Santi Mango did an answer to the Tima Santi Canyari. She said, Gamma Shiro Vow. Dinago Senago. ပြန်ပြေထုံးစံမရှိတဲ့အတွက်ကြောင့်နောက်စစ်ဖြစ်ကလေးရှေ့စေကနဂိုရီယာပြတ်ပြီးသွားပါပြီ။နောက်ဒီဘောကလေးကရှေ့တရားနဂိုရီယာချုပ်ပြီးသွားပါပြီ။အဲကြောင့်နောက်တစ်ဆင့်အနေနဲ့စေရဲ့အညို့ကိုအဲဒီစေကနာရဲ့မရှိတော့မှုအဲဒီစေကနာရဲ့ချုပ်ပြမှုဘက်ကိုဆောင်ပြီးပြီ။မရှိမပြတ်မဲ့ ဒီနေရာဖြစ်ဖို့ဥတည်ရမှာပါ။သဘောကဏ္ဍကိုနာရဲ့မရှိတော့မှုအတိတ်ကိုနာရဲ့ချုပ်ပြမှုအမှန်ကိုသိချင်ခြင်းဖြစ်ဖြစ်ပြနေတဲ့ဒီသဘောကဏ္ဍတွေကိုစွန့်ခွာတဲ့မဖြစ်မဖြစ်တဲ့နေဘက်သဘောဘက်ကိုလှည့်တဲ့မညံ့ဖို့ညံ့ဖြစ်တဲ့အတိတ်ဥတည်နာရမှာပါ။ Saya ingin juga hari sekolah ye, masih ramu coba muka sah baby nyonya ya mawa. Adik adik jenjanya cema macam terasa tersemi. Hari adik sekolah ye masih ramu, hari adik sekolah ye coba muka kau sah baby. Masih macam mati naya mawa. ဒီနေရာမှာတကူတတိထားမှာကအဖြစ်ဆွေးဟုဆွမ်းနိုင်ဖို့အတွက်မရှိမပြတ်မတည်တဲ့အခါမှာမရှိရချုပ်ဖြောင်းထားတဲ့အာရုံကိုလည်းပြန်အရှိယူပြီးညှိတွဲမနေဖို့လိုပါတယ်။ဒီရန်ဖြစ်ပြီးပြတ်တဲ့ဆိုတာတုတ်တမတည်သွားမခြင်း ရှိနေတဲ့အလောင်းကောင်းကြီးလို့မျိုးမဟုတ်ပါဘူး။ပြတ်သွားတာကြီးကပြန်ရှိမနေပါဘူး။ဖြစ်တဲ့လောက်ကလေးပဲပြတ်တာ။ဒီတဲ့လောက်ကလေးပဲမရှိတာပါ။စကူအနေပေါက်လိုက်တယ်လို့ပဲအဲ့လောက်လေးပဲပေါက်သွားတာပါ။ဖြစ်တဲ့တတန်နဲ့ပြတ်တဲ့တတန်ကအတူတူပါပဲ။ She said, Michelle, and she said, Piamenti, and they now say, Sato, ne babby. I shall not say, she said, Michelle, man. Not the point, she said, Michelle, man, the beat in the yama. Michelle, they choke out away. I am good up yet, she may you be.
မရှိမှပြန်မှန်သိတယ်နောက်စိတ်ကိုနိုင်ရဲ့နောက်အသည့်ကိုနိုင်ရဲ့ထမရှိတော်မူထချုပ်ပြမှုအမှန်ကိုအသည့်တည်ခြင်းဉာဏ်ချက်တရဆက်ထဆင်းမိတဲ့ဉာဏ်ဖြစ်ဖို့ဦးတည်နိုင်ရပါတယ်ကျေးဇူးဆွနိုင်ဖို့အတွက်မရှိမှပြန်မှန်သိပြရတယ်လို့မရှိတဲ့ချုပ်ပြောက်တဲ့အပြက်အာရုံကိုလည်းပြန်အရှိယူပြီးညှိတွဲမနေရပါဘူးရှိစေမရှိမှရှိစေပြန်မှန်သိရင်သိတဲ့နောက်စိတ်ဖြစ်နေပါပြီအားကြောင့်ရှိစေမရှိမှရှိစေပြန်မှန်သိတဲ့နောက်အသည့်ကိုနိုင်နောက်စိတ်ကိုနိုင်ရဲ့ထမရှိတော်မူထချုပ်ပြောက်မှုအမှန်ကိုအတိတ်ချင်းညင်ချင်းတရဆတ်တဆင်မီတိရညာဖြစ်ဖို့ဥတီချာဖြစ်အဖြစ်ဆွဲနဲ့အပြတ်ဆွဲကိုတရဆတ်တွဲပြီးဆွနာရမှာပါအဖြစ်ရောအပြတ်ရောကတင်္ကတာနဲ့မှာပဲရှိနေသေးတာပါအဖြစ်ကိုဆွဆွဲအပြတ်ကိုဆွဆွဲတင်္ကတာနဲ့ကိုဆွဲနေတာပါပဲဖြစ်ဆွေရောအပြတ်ဆွေရောတွဲပြီးဆွနိုင်မှသာလေဖြစ်ဖြစ်ပြတ်တဲ့သင်္ကတာနေကိုဆွန်ခွာတယ်မဖြစ်မပြတ်တဲ့အာတက္ကတာနေနိဗ္ဗာန်သဘောဘက်ကိုလှည့်တယ်မညံဖူညံဖြစ်တဲ့ထိဥတည်နိုင်မှာပါပြပြနေတဲ့စိတ်စိတ်တည်းရောဘက်ကိုပဲစိတ်ကညံ့နေရကနေမဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောဘက်ကိုလှည့်တယ်မညံ့ဖူညံ့ဖြစ်ဖို့အတွက်ဥတည်နိုင်ရမှာပါတီတီချင်းညံ့ချေပေါ်မှာမချင်းအဖြစ်ဆွေနဲ့အပြက်ဆွေကိုတရဆက်တွဲပြီးဆွနိုင်မှသာလေအဖြစ်မပြတဲ့နိဗ္ဗာန်ဘက်ကိုလဲတဲ့မညံ့ဖူညံ့ဖြစ်ဖို့ဤဆက်လာမှာပါရှိစေမရှိတော့မှရှိစေပြတ်မှန်သေးတဲ့နောက်အသည့်ကိုယ်၌ကလည်းဖြစ်ပြီးပြန်နေတဲ့သင်္ကတာနဲ့မှာပဲရှိပါသေးတယ်။အားကြောင့်ဒီအသည့်ကိုပြန်အရှိယူပြီးညှိတွဲနေမယ်ဆိုရင်သင်္ကတာနဲ့မှာပြန်ဆွဲနေတာပါပဲ။အားကြောင့်လေဒီလိုရှိစေမရှိမှရှိစေပြတ်မှန်သေးတဲ့နောက်စိတ်နောက်အသည့်အသည့်တွေကိုယ်၌ရဲ့ထမရှိတော်မူထချုပ်ပြမှုအမှန်ကိုအတိအသေးချင်းဉာဏ်ချင်းတရဆက်ထဆင်မိတဲ့ဉာဏ်ဖြစ်ဖို့ဦးတည်ပေးရပါတယ်တကယ်ဖြစ်ပြီးပြန်နေတဲ့စိတ်စိတ်တည်းရုပ်သဘောအစီရဲ့မရှိမှုချုပ်ပြမှုအမှန်ကိုတိလာရနဲ့အမြဒီတော်ရရဲ့မြည်တဲ့ဆင်းရဲတဲ့အဆုံမရတဲ့အပြစ်ကိုမြင်လာတာနဲ့အမြ
地图里嘛，你追的都木里亚里，这批啤酒都成小喇嘛吧？啊，别搞哟，啊别搞，别么随波转的里查嘛吧？啊，修干哟，啊修念嘛吧？所以阿龙送来不无敌那样麻烦丁丁丁丁丁丁麻烦没见到的是这些名阿皮所有阿皮所有到的是追索那没所言阿皮没撇的你别多把狗累的没念不念撇的地他也无敌你那样麻烦没这些片米片还没熟呢，这些皮片呢嘞，这些都得有的啵，而且过来我们对的有熟人呢，没皮没片的那边的啵，不过来了年嘞，皮不乌的奶妈妈好地包，阿强，先交流了没呀包，不他妈先呢嘞，这些皮片呢嘞，这些都得有的啵，而且过来对俺姐这样麻烦，我这是不看那皮这些个。都不在这面的一些对俺记者也麻烦。哎，我们来地图里，地图里过哪页？地里过哪页？面前是眼前，手面眼前手里，别追我们俺记者拉的面。地方嘛，你追你的都木里阿里，把的在巴拉巴里面。皮水有酸奶不准，没洗没变没地被压的了。没修的就飘的阿阳过来，变洗又被你专门的压跑。现在没洗没现在变没地，地里闹水变泥巴呗。没修的就飘的阿阳也变洗泥巴跑跑。其实没需要买，其实偏买点。那第一点，那是一点困难也。他没需要买，他就偏买买我。第第几年年前，他的是他生命，第一年皮肤无敌亚麻吧。第第几年年前，他的是他生命，皮水哟，皮水哟。对说那样麻烦把场的说音屁股被说说屁股被说说屁股有屁股有个顶个站的麻烦是吧的嘞而且这家屁股被说说屁股被说说顶个站的麻所以你打麻烦弟弟姐姐年轻人他的在这些米别说哟别说哟他的在这里送来妈的我拼命拼的你别的我把狗累的每年不年拼的地得加把屋子来妈吧皮水哟，皮水哟，修干水哟，修粘水吧，没见。他那些对比说那样麻烦。哎，罗马达都木里亚走路都卡走的。你有了带，你有了东家塞钱，
是是这样面卑微吧没孤前的就龙开的庙，孤前的就龙开的庙，大那古多，大那古多，扫地开的庙，扫地开的庙，地拉古多，地拉古多，把庙阿土开的庙，把庙阿土开的庙，他们查韦巴的那古多，他们查韦巴的那古多，伊古多高木阿龙多尼的瓜，伊古多高木阿龙多尼的瓜，前的就龙的庙。Kudu kamu alung doi. Kudu kamu alung doi. Apu baga ko. Ayon so alushin miya pieto. Ayon so alushin miya pieto. Kwe londu. Miwa na ba aji zu yue. Miwa na ba aji zu yue. Tamito wa wa a. Tamito wa wa a. Ta u aung jo mu. Ta u aung jo mu.Talking King John Mita Sunin, Talking King John Mita Sunin, Better than Mia Alo, Better than Mia Alo, Nizon Lucian Mia Pichado, Nizon Lucian Mia Pichado, Guilondu, Guilondu, Napamiba Mia Aji Zuyu, Napamiba Mia Aji Zuyu, Uso She, Uso She, Do Ete, Do Ete, Do Win Engan Zosi Lenzi Zi Mita Sunin, Do Win Engan Zosi Lenzi Zi Mita Sunin,ပဒတမြအာလောပဒတမြအာလောမောဘိရိတာကွယ်အတွက်မောဘိရိတာကွယ်အတွက်တဏိတာဆုံးအလူရှင်များဖြစ်ကြသောတဏိတာဆုံးအလူရှင်များဖြစ်ကြသောကွယ်လွန်သူကွယ်လွန်သူနဖက်အပူပွားများဖြစ်သောနဖက်အပူပွားများဖြစ်သောကုထွန်းရှိန်နှင့်ကုထွန်းရှိန်နှင့်ဒေါ်စုမေဒေါ်စုမေကုတင်ရွှေနှင့်ကုတင်ရွှေနှင့်ဒေါ်အေးကျူတို့အားရှိစု၍ဒေါ်အေးကျူတို့အားရှိစုကျန်ရည်သူမိသားစုနဲ့ကျန်ရည်သူမိသားစုနဲ့ဘဒ္ဒတမြအာလောဘဒ္ဒတမြအာလောတမိတာရည်မိအလူရှင်များဖြစ်သောတမိတာရည်မိလူရှင်များဖြစ်သောဒေါတာဦးမိုးတန်ဒေါတာဦးမိုးတန်ဒေါတိန်ကြီးတမိသားစုနဲ့ဒေါတိန်ကြီးတမိသားစုနဲ့ဘဒ္ဒတမြအာလုံးတို့နဲ့တကွာဘဒ္ဒတမြအာလုံးတို့နဲ့တကွာ30ဘုံသားအာလုံးတို့အား30ဘုံသားအာလုံးတို့အားအမြပေးဝေပါကုန်၏အမြပေးဝေပါကုန်၏ကျွန်ုပ်တို့နှင့်ကျွန်ုပ်တို့နှင့်ထတုထများရရှိ၍ထတုထများရရှိ၍ဝမ်းမြောက်ဝမ်းသာဝမ်းမြောက်ဝမ်းသာသာဓုခေါ်ဆိုနိုင်ကြပါစေသာဓုခေါ်ဆိုနိုင်ကြပါစေကုရှင်ပြီးတင်ထားပြီပါ။မျှဝေခြင်းနဲ့သူရှင်နဲ့ရုံးကမှာစည်ရင်ပြီးပြီပါ။